အားလုံးပဲမင်္ဂလာပါပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီခနေ့တော့ Written English Unit 2မှာကျန်နေသေးတဲ့ 2C grammar လေးတစ်ခုကိုပြန်လည်လေ့လာကြရအောင် 2C grammar မှာကကျွန်တော်တို့ present simple ရဲ့ present continuous ရဲ့ဒီသင်ခန်းစာရဲ့ပါတာပေါ့နော်ဟုတ်ကဲ့ပထမအောင်ဆုံးသင်ခန်းစာလေးကိုမစခင်မှာဒီကျွန်တော်တို့ဒီ grammar lesson ခေါင်းစဉ်ကိုဘယ်လိုတန်ထွက်ပါလဲခင်ဗျာစိတ်ထဲမှာထွက်ကြည့်ပေးပါဒါမှမဟုတ်အပြင်မှာလည်းထွက်ကြည့်လို့ရပါတယ်ဘယ်သူမှလည်းမကြောက်ပါဘူးဟုတ်ကဲ့ adjective phrases ဆိုရင်တော့မမှန်ပါဘူးခင်ဗျာသူ့ကိုအတန်အတွက်အမှန်က adjective phrase လို့ထွက်ရပါတယ် adjective ထွက်ပါတယ် adjective ကတော့ adjective လို့ဆိုပေမဲ့သူ့ရဲ့ adjective က adjective form က adjective က noun နေဗျာနော် adjective က noun သူ့ရဲ့ adjective form က adjective ဖြစ်တယ်ဒါကြောင့်မို့ adjective phrase လို့ထွက်ရပါမယ်ကျွန်တော်တွေကသတိမမူပဲနဲ့တော့မှားတတ်တယ်ပေါ့နော်ဒီ grade 10ကပဲ unit 7မှာကျွန်တော်တို့ပါတဲ့ဒီစပြစ်ပင်ကို vine လို့ဖတ်တယ် vine လို့ထွက်တယ်ရှလကာယီလို့ပြောမှာပေါ့နော်ရှလကာယီကိုကြတော့ vinegar မဟုတ်တော့ဘူး vinegar vinegar မဟုတ်တော့ဘူး vinegar လို့ထွက်တယ်စပြစ်ခြံကိုကြတော့ vineyard လို့ထွက်တယ်ဒါကိုကလေးတာမကွဲဘူးပေါ့နော် vine စပြစ်ပင်ကိုကြတော့ vine လို့ထွက်ပြီးတော့မှဒီစပြစ်ခြံကိုလည်း vineyard လို့ပဲသူတို့ထွက်တတ်ကြတယ်ဒါကိုသတိမူစေချင်လို့ပါဟုတ်ကဲ့ပါ adjective phrases နာမဝိသေသနာစကားစုများဖြစ်ပါတယ် so let's get started စကြရအောင်Adjective phrases. An adjective phrase may begin with a preposition or an ing verb or an ed-en verb as in. Adjective phrase က may begin စကောင်းစနိုင်တယ် with a preposition နဲ့စနိုင်တယ် preposition ကတော့ in တို့ at တို့နော်နေရာပြချင်းပြစကားလုံးတွေပေါ့ဗျာများသောအားဖြင့် ing verb ဒါမှမဟုတ် verb 3နဲ့စနိုင်တယ်တဲ့ဥပမာအဖြစ်ပြောရမယ်ဆိုရင် on the table under the tree in the garden သူက adjective phrase ဖြစ်တဲ့အတွက်နာမဝိသေသနစကားစုတွေဖြစ်တဲ့အတွက်နာမဝိသေသနဆိုတော့ကျွန်တော်တို့ကဒေါနဲ့ကောက်တာပေါ့ဗျာ on the table စပယ်ပေါ်တွင်ရှိသော under the tree တပ်ပင်အောက်တွင်ရှိသော in the garden ဥယျာဉ်တွင်ရှိသောစသဖြင့်ပေါ့နော် okay next sitting on alone တယောက်တည်းထိုင်နေသော talking to the teacher ဆရာကိုစကားပြောနေသော watching TV ကြည့်နေသောစသဖြင့်ပေါ့နော်နောက်တစ်ခုက painted by ဥပကြည်ဒါကတော့ကျွန်တော်တို့ passive voice နဲ့ဆိုင်တယ် passive voice တံဥပကြည်ဆွဲထားသော written in Japanese ဂျပန်လိုရေးထားသောmade in Germany တွေပြုလုပ်ထားတော့စရှိတယ်ပေါ့နော်အများကြီးရှိပါတယ်အဲ့တော့ preposition နဲ့စမယ် ing နဲ့ verb ing နဲ့စမယ် verb 3နဲ့စမယ်ဆိုရင်ဒါဒီကျွန်တော်တို့ adjective phrase ဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ချက်ကြည့်ကြအောင်ဆို in a sentence ဝတ်ကြတဲ့အကြောင်းမှာ an adjective phrase modifies the noun in front of it adjective phrase ကတဲ့သူ့ရဲ့အရှိက noun ကိုအထူးပြုပါတယ်တဲ့များသောအားဖြင့်ကျွန်တော်တို့ adjective တွေဆိုတာက noun ရဲ့အရှိမှာပဲနေတာနောက်ရဲ့ရှိမှနေပြီးတော့မှသူ့ရဲ့အနောက်ကနောင်ကိုထူပြတာဥမာ clever boy a good student ဆိုတာမျိုးပေါ့နော် good တို့ clever တို့ဒီနောက်ရဲ့ရှိမှနေပြီးတော့မှသူ့ရဲ့အနောက်ကနောင်ကိုပဲထူပြတာတို့တော့ညာလဲ adjective phrase ဒီသူကနောက်ရဲ့အနောက်မှာနေတယ်အနောက်မှာနေပြီးတော့မှသူ့ရဲ့ရှိကနောင်ကိုထူပြတာဖြစ်တယ် as shown below with an arrow အောက်မှာတဲ့များလေးနဲ့ပြထားတယ်လို့မျိုးနောက်ရဲ့အနောက်မှာနေပြီးတော့မှသူ့ရဲ့ရှိကနောင်ကိုထူပြပါတယ်တဲ့ကျွန်တော်တို့ကြည့်ကြရအောင်အဲ့တော့The balls on that table belong to me ဆိုတဲ့ sentence မှာဆိုရင် on that table ဆိုတာဒီတိတိကျကျပြောရရင်တော့ prepositional phrase သို့တော်ညာလဲသူကသူ့ရဲ့ရှိက noun ကိုအထူးပြုထားတာကြောင့်မို့သူ့ကို adjective phrase လို့ပြောတာဖြစ်တယ်အဲ့တော့သူက box ဆိုတဲ့ noun ရဲ့အနောက်မှာနေပြီးတော့မှသူ့ရဲ့ရှိက noun box ကိုအထူးပြုတာဖြစ်ပါတယ်တဲ့အဲ့တော့ဒီ box နဲ့ on that table ကြားထဲမှာကျွန်တော်တို့မြုပ်ထားတာလေးရှိတယ်အဲ့လေးကိုသိဖို့လိုတယ်များကျွန်တော်အတူချုံးမှပြောလိုက်ပြစေ clause ကို phrase လို့ဖြစ်အောင်မြုပ်ထားတာပေါ့နော်The balls which are on that table belong to me လို့ဖြစ်ရမှာတို့တော့ညာလဲ clause ကိုဒီ which are on the table ဆိုတဲ့ clause ကိုဒီ adjective clause ကိုသူက on that table the balls on the table ဆိုပြီးတော့မှခြုံထားတာဖြစ်တယ်ဒီ which are ကိုသူကပယ်လိုက်တာပေါ့နော်ဒါ reduce လုပ်လိုက်တာဒါဆိုရင်စာကြောင်းကပို့ပြီးမှကြစ်လေးဖြစ်သွားတာပေါ့ဗျာ the balls on the table ဆိုတာဒီစပွဲပေါ်တွင်ရှိသောစာအုပ်များဆိုတဲ့အဓိပ္ပာယ်တော့ပါတယ်ဟုတ်ကဲ့Second sentence မှာလည်းဒီတိုင်းပဲ Do you know that girl sitting over there ဟိုမှာထိုင်နေတဲ့ကောင်မလေးကိုမင်းသိသလားလို့မေးတာ sitting over there ဟိုမှာထိုင်နေတော့ that girl အဲ့ကောင်မလေးအဲ့သူကအရှိက girl ကိုထူပြတာဖြစ်တယ်နောက်ရဲ့နောက်မှာပဲနေတယ်ကြားထဲမှာမြုပ်ထားတာက main ကလေးယောက်ျားလေးလူဖြစ်တဲ့အတွက် who is ကိုမြုပ်ထားတာ Do you know that girl who is sitting over there လို့ဖြစ်ရမှာ who is sitting over there လို့ခေါ်တဲ့ဒီ adjective clause ကို adjective phrase ဖြစ်သွားအောင်ကျွန်တော်တို့က who is ကိုဖြုတ်လိုက်တာပေါ့ဗျာနော်ဒါမှစာကြောင်းကကြစ်လေးဖြစ်သွားတာပေါ့Okay, the last one, watches made in Switzerland are very good. Switzerland ပြည်မှာပြုလုပ်ထားသောနာရီများကအရန်ကောင်းတယ်တဲ့အဲ့တော့
ဒီနေ့မှာ watch ဆိုတဲ့ noun ကိုသူကအထူးပြုတာကျတော့မှမမြုပ်ထားလဲ pizza boy that were made နော် that were made ဒါကိုမြုပ်ထားတာအဲ့တော့ဒါလေးသိရဆိုရင် simple မယ်ထင်တယ်ဒီ exercise ကလည်းအရင်လွယ်တယ်တို့တော့ညာလဲလွယ်တယ်ဆိုပြီးတော့မှပြမထားစေချင်ဘူး grade 10နဲ့11မှာပါသမျှ grammar တွေဒီ grammar သင်ခန်းစာများသည် grade 12မှာအများစုပြန်ပါတာဖြစ်တယ်ဒါကြောင့်မို့သိရှိချက်ကျင်းအောင်လေ့လာကြည့်ကြပါမယ် so let's do the exercises okay copy the sentences below in your exercise book မင်း exercise စာအုပ်ထဲမှာအောက်ပါဝါကျများကိုကူပါ then ပြီးတဲ့နောက် box ဒီနေ့မှာ box ပေါင်းခတ်ပါတဲ့ the adjective phrase in each sentence ဝါကျတဲ့တိုင်းက adjective phrase တွေကိုပေါင်းခတ်ပါတဲ့ပြီးတော့ use an arrow များတစ်ချောင်းကိုအသုံးပြုပါ to show ပြဖို့ the noun it modifies ၎င်းအထူးပြုတဲ့ noun ကိုဖော်ပြဖို့အတွက်တဲ့များတစ်ချောင်းကိုအသုံးပြုပါတဲ့ကျွန်တော်တို့ example မှာလေ့လာခဲ့သလိုပဲ example မှာပြထားလို့ပဲလုပ်ကြတာပေါ့ဗျာ okay number 1အဲ့တော့ပထမဦးဆုံးဒီဟာက noun နဲ့ noun phrase တွေကိုသတ်မှတ်မှာကြောင့်မို့ noun နဲ့ adjective phrase တွေကိုသတ်မှတ်မှာကြောင့်မို့ကျွန်တော်ကတော့ပထမဦးဆုံး noun ကိုအရင်ရှာစေချင်တယ်တချို့ကဒီ adjective phrase ကြီးကိုအရင်တွားရှာတဲ့အခါကျောင်းသားတွေကကြံတတ်တယ်ဒါလေးကိုကျွန်တော်နောက်အလင်းသိရင်နောက် exercise မှာနောက်1 2 3ပေါ့ဗျာဘယ်အပေါက်မှလည်းမသိဘူးပါလာရင်ကျွန်တော်ပြပြမယ်ပထမဦးဆုံးကျွန်တော်က nouns တွေကိုအရင်ရှာစေချင်တယ် nouns တွေရှာပြီးမှသူ့ရဲ့ nouns ရဲ့အနောက်မှာ ing နဲ့စတဲ့ verb ပါလား verb 3နဲ့စတဲ့ verb ပါလားဒါမှမဟုတ် preposition ပါလားဆိုတာကိုခွဲခြားတာကပို့ပြီးတော့မှလွယ်တယ်လို့ကျွန်တော်ယူဆတယ် click တွေကမှားတတ်လို့ပါဟုတ်ကဲ့အဲ့တော့ဒီ sentence မှာ plays and poems written by Shakespeare are not easy to understand ဒါတော့ main verb ပေါ့သူချဒါပြောတယ်လည်းမလို့အဲ့တော့ပထမဦးဆုံး noun ကိုရှာလိုက်ပေါ့ noun ကိုရှာရင်ကျွန်တော်တို့က adjective phrase ကိုတွေ့ပြီပဲဗျာသူ့ရဲ့နောက်မှာနေတာဟုတ်သူ့ရဲ့နောက်မှာနေပြီးတော့မှ noun ကိုထူပြတာဆိုတော့သူ့ရဲ့နှစ်ခုကကတ်လက်နေတာအဲ့တော့ plays and poems ဆိုတာက noun ဒီနေ့ပြောမယ်ဆိုရင် poem ဆိုတာ noun ပဲဒါပေမဲ့သူကတွဲထားတာအဲ့တော့ noun ရဲ့အနောက်မှာနေတဲ့စကားစုကိုကျွန်တော်တို့ကကြည့်လိုက်နော် verb 3နဲ့စထားတာလား ing နဲ့စထားတာလားဒါမှမဟုတ် preposition နဲ့စထားတာလားလို့စစ်စစ်ကြည့်လိုက်တော့ written by Shakespeare ဆိုတဲ့အတွက်ဒါဒီ verb 3နဲ့စထားတဲ့ phrase ဖြစ်တဲ့အတွက်ဒါဒီ adjective phrase ဖြစ်တယ်သူကဘာကိုထူပြရလဲဆိုတော့သူ့ရဲ့ရှိက plays and poems ကိုထူပြတာဒါကြောင့်မို့ပထမဦးဆုံး noun ကိုရှာပြီးမှ adjective phrase ကိုသတ်မှတ်တာကပို့ပြီးတော့မှလွယ်ကူလိမ့်မယ်အမှားနည်းလိမ့်မယ်နောက်တစ်ချက် eggs from Uva poultry farm are big and fresh အဲ့တော့ကျွန်တော်အရင်ဆုံးရှာခိုင်းထားတာကနော်ဒါ main verb ကတော့တတ်မှတ်ရမှာပေါ့ဗျာပထမဆုံးရှာခိုင်းထားတာ noun တွေကိုရှာ noun ကတော့ဒီနေ့မှာfarm လဲ noun ပဲသို့တော်ညာလဲနော်ကျောင်းသားတွေကပြောလာမှာfarm လဲ noun ပဲဆရာဟုတ်တယ် noun တွေ့ရင်အနောက်ကကိုကြည့်လိုက် ing နဲ့စထားတဲ့ verb ရှိလား verb 3ရှိလားတော့မဟုတ် preposition ရှိလားနော်မရှိဘူးဗျာအဲ့တော့ uba ဆိုတာ noun ပြောလို့မရဘူးနော် poetry အဲ့တော့ဒါရက်ရှင်းနေပြီဒီမှာ eggs ဥများဒါတွေ noun ဖြစ်တယ်အဲ့တော့တွေ့ရနောက်မှာစစ်ကြည့်လိုက်တော့ကျွန်တော်တို့ကဘာတွေ့လဲဆိုတော့ from Uba's poultry farm Uba ရဲ့မွေးမြူရေး channel ကဥများဆိုတဲ့အတွက် from Uba's poultry farm ဒီကျွန်တော်တို့က preposition နဲ့စထားတဲ့ adjective ဖြစ်တယ်ဘာကိုထူပြရလဲဆိုတော့ eggs ကိုထူပြတာပေါ့ဗျာ okay simple မယ်ထင်တယ် number 3 the boy in the green shirt is my cousin အဲ့တော့ main verb ပေါ့ကျွန်တော်တို့ကဒါ my cousin နဲ့ noun ပဲသူ့မှာဘာမှမရှိတော့ကျွန်တော်စဉ်းစားနိုင်မလို့ shut လဲ noun ပဲဒါပေမဲ့သူ့ရဲ့နောက်မှာဘာမှမရှိစဉ်းစားနိုင်မလို့ကျွန်တော်တို့က noun တွေ့ရင် noun ရဲ့အနောက်မှာကျွန်တော်တို့က preposition ပါသလားဒါမှမဟုတ် verb 3စထားလား verb 5စထားလားခွဲခြားမှာလေဗျာအဲ့တော့ဒီမှာကြည့်လိုက်အောင် the boy ဆိုတာ noun ကြီးနော် boy ဆိုတာ noun ပေါ့ဗျာအဓိကပြောမယ်ဆိုတော့အဲ့သူ့ရဲ့နောက်ကိုစစ်ကြည့်လိုက်တော့ in the green shirt လို့ခေါ်တဲ့ adjective phrase ကြီးတွေ့ပြီသူကသူ့ရဲ့ရှိက noun ကိုထူပြတာဖြစ်တယ်အဲ့တော့ firstly you need to find out the nouns okay now for the two men talking under the tree are engineers engineer လဲ noun ပဲဆိုတော့ညာလဲသူ့ရှိမှာပါသူ့ရဲ့နောက်မှာဘာမှမပါတယ်စဉ်းစားရမလို့ tree လဲ noun ပဲသူ့ရှိမှာဘာမှစဉ်းစားရမလို့ကျွန်တော်တို့က main verb ကိုတတ်မှတ်လိုက်အဲ့တော့ကျွန်တော်တို့ကဒီ the two men noun တွေ့ပြီကျွန်တော်တို့ကအရင်ဆုံးဒီမှာကြည့်လိုက်နော်ဒီမှာကျွန်တော်တို့ဒီ preposition နဲ့စထားသလားဒါမှမဟုတ်ဒီ verb 3နဲ့စထားသလား verb 5နဲ့စထားလားဒါကိုအရင်သွားချမယ်ဆိုရင်ကလေးတွေကမျက်စိရှမ်းပြီးတော့မှကျွန်တော်တို့ under ဆိုတဲ့ preposition ပဲဆိုမှ under the tree ကို white ခဲတတ်ကြတယ်ဒီမှာကကျွန်တော်တို့ကအရင်ဆုံး noun ဒီ man နော် man ဖြစ်တဲ့သူ့ရဲ့အနောက်က talking under the tree talking ကိုကြံတတ်ခဲ့ကြလို့ပါ preposition ကိုတွေ့ပြီဆိုပြီးတော့မှတို့က talking ကိုကြံတတ်ခဲ့ကြတယ်အဲ့တော့ဒီမှာ talking under the tree အဲ့ဒီတပည့်မှာစကားပြောနေတော့ဆိုတာက adjective phrase သူ့ရဲ့အရှိက noun man ကိုထူပြတာဖြစ်တယ် okay the bridge across the river is more than 15 years old ဒါတော့ main verb ပေါ့ဗျာအဲ့တော့ဒီနေရာမှာ bridge က noun ကြီးတရားဆိုတဲ့အတွက်သူ့ရဲ့နောက်က
preposition နဲ့စထားတဲ့ across the river ဒီ adjective phrase သူရဲ့ရှိက bridge ကိုထူပြတာဖြစ်တယ်ဒါဆိုရင် statement နဲ့ဆက်သွားကြအောင်ဆို books sold in the little shop are quite cheap ဒီမှာလည်းဒီတိုင်းပဲ preposition တွေ့ပြီဆိုပြီးတော့မှ clear က in the little shop ကိုပဲ box ခတ်ခဲ့ပြီးတော့မှသူ့ရှိက ဆိုယူကိုသူတို့ကnoun adjective ဘက်မသိတော့တာမှာဒုက္ခရောက်တာလေညာနော်အဲ့တော့ဒီရှိက ဆိုယူကိုများထိုးခဲ့တတ်ကြတယ်မှားတယ်နော်အဲ့တော့ပထမဆုံး noun ကိုရှာ books ဆိုတာ noun ဖြစ်တယ် noun တွေ့ပြီဆိုတော့သူ့ရဲ့နောက်မှာ part 3နဲ့စထားတဲ့ phrase ဒီဒါကြီးက adjective phrase သူ့ရဲ့ရှိက books ကိုထူပြတာဖြစ်တယ် number 7 These lunch packets are for those workers resting under the tree နော်ဒီမှာဒီတိုင်းပဲ are the main verb အဲ့တော့ under the tree ကဒီမှာတွေ့ပြီ prepositional phrase ဆိုပြီးတော့မှ under နဲ့စပြီးတော့မှပေါင်ခတ်လိုက်တယ်မှားသွားတယ်နော်အဲ့တော့ဘာဝင်ရှာမလဲ workers noun ဖြစ်တယ်သူ့ရဲ့နောက်ကဒီကျွန်တော်တို့ဘာဖြစ်မလဲ adjective phrase ပေါ့သူ့ရဲ့ရှိက workers ကိုထူပြတာဖြစ်ပါတယ်ဟုတ်ကဲ့ number 8 all those watches and their shoes are made in Japan main verb ပါ noun ကဒီ watches ဖြစ်တယ်သူ့ရဲ့နောက်မှာ preposition နဲ့စထားတဲ့ and their shoes အဲ့ဒီစင်ထဲမှာလို့ပြောချင်တာပေါ့နော်အဲ့တော့ watches ကိုထူပြတာဖြစ်ပါတယ် number 9 Have you read any detective story written by Agatha Christie Agatha Christie ရေးထားတဲ့စုံတော်ဝတ္ထုတွေကိုမင်းဖတ်ဖူးသလားတဲ့အဲ့တော့ story detective story ဆိုတာကတော့ noun ဖြစ်တဲ့အတွက်သူ့ရဲ့နောက်မှာရှိတဲ့ part 3ရှိတဲ့အတွက် written by Agatha Christie ဆိုတာဒီ adjective phrase သူ့ရဲ့ရှိက detective story ကိုထူပြတာဖြစ်ပါတယ် okay the last one Any book borrowed from our library must be returned in 2 weeks နော် in 2 weeks ဒါကလည်း prepositional phrase သူတို့ညာလဲဒီဟာမဟုတ်ဘူးသူ့ရှိမှာ noun မရှိဘူးဒါကြောင့်မို့ library noun တွေ့ရသူ့ရဲ့နောက်မှာ preposition လည်းမရှိဘူး part 3လည်းမရှိဘူး part 5လည်းမရှိဘူး okay စစ်ကြည့်လိုက်မယ် books noun တွေ့ပြီသူ့ရဲ့နောက်မှာ part 3ရှိလား part 5ရှိလား preposition တွေ့လားစစ်ကြည့်လိုက်တော့ borrow တွေ့ပြီဗျာ part 3အဲ့တော့ borrow from our library ဒီ must be returned က main verb ကြီးနော်ဒီထိဝိုက်လို့မရဘူးအဲ့တော့ borrow from our library ဒီ adjective phrase သူရဲ့ရှိက book ကိုထူပြတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်အားလုံးစင်ပြေလိမ့်မယ်လို့ထင်တယ်အစမပြေသည်များကိုလည်းကျွန်တော်ရဲ့ comment box မှာဝင်ရောက်မှတ်ချက်ပေးပေးပါဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးကြလို့ကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြရအောင်အပန်းမကြည့်ရင် channel လေးကို subscribe လုပ်ပေးဖို့တောင်းဆိုပါရစေ bye bye